မင်္ဂလာပါကျွန်တော်ထက်မြတ်ပါရောက်ကုန်တဲ့အမှတ်တရကျွန်တော်အနေနဲ့စစ်တပ်ထဲမှာစီရီယမ်လုတ်ခင်တော့ကတကယ်ကိုတက်တာနဲ့စစ်စင်တောင်းထပ်ဆောင်ခဲ့ဘူးလေအဲ့ဒါကတော့ယထာလန်းလုံးကျွင်းယူပေးတာပါချူးမျိုးကလည်းစွာမျိုးအထိယထာလန်းပိုင်းကိုကျွန်တော်တရင်ကလုံးလုံးယူပေးရပါတယ်ကျွန်တော်တက်ကတော့ခမရ19စွာမျိုးမှာရှိပါတယ်ကျွန်တော်လုံချွေးထွက်ရတဲ့နေရာတွေကယထာလန်းပေးရဘူတာယုံနေမှာနေရတယ်။ဘာပေးနာယထာလန်းပေးနာမှာစခန်းလေးတွေတတ်မှတ်ပြီးနေရတယ်။တရင်ကလည်းအင်အားမရှိဘူး။စစ်ထွက်အင်အားတရင်တရင်လုံးပေါင်းမှအယောက်90ပြည့်အောင်မနှဲထုတ်ရတယ်။အဲဒီတော့စခန်းတစ်ခုမှာအလွန်ဆုံးထားနိုင်တဲ့အင်အားဟာအရာရှိရောအခြားစစ်စစ်တွေပါပေါင်းမှ10ယောက်တောင်မပြည့်နိုင်တဲ့စခန်းတွေအများကြီးပဲ။ကျွန်တော်နေရတဲ့စခန်းကဇီယော်ရီမြို့အလွန်မြောက်ကုန်းတဲဆိုတဲ့ရွာလေးနားပါပါ။စခန်းဆိုပေမဲ့မြေထတန်လန်းပေးမှာလူနေတဲလေး၃လုံးလောက်ကိုခြံစည်းရိုးခတ်ထားတာပေါ့။ရွာထိပ်လေးမှာပေါ့။ကျွန်တော်လောက်မှာရှိတဲ့အခြားစစ်တီကလည်းအားလုံးပေါင်းမှာ၅ယောက်ထဲပါ။ကျွန်တော်အပါမှာ၆ယောက်ပဲရှိရင်အလုတ်ကလည်းမနမိုးလင်းတာနဲ့ကျွန်တော်နေမိတဲ့ကမြေထလန်းကိုစစ်ဆေးရတာပါ။လမ်းတွေပြတ်နေလား၊မူဒီရေချောင်းနေလား၊ပြုတ်နေလား၊မိုင်းထောင်ထားတာတွေရှိလား၊စသဖြင့်လိုက်စစ်ဆေးရတာပါ။တနည်းကိုနှစ်ကြိမ်သုံးကြိမ်လောက်တော့စစ်ဆေးပြီးတရင်ပူရပါတယ်။ကြံတဲ့အချိန်ကတော့အိတ်လိုက်စားလိုက်နဲ့တော်တော်ကိုတက်တာလေလုံုံရေးပါ။အစည်းဝေးကလည်းနှစ်ပတ်မှတစ်ကြိမ်ပဲတရင်မှုရှိတဲ့ဖြူးပူတာမှလုပ်ကြပါတယ်။နိုင်ဝဲလောက်ခုပြောတည်ပြောလုပ်ပြီးရတယ်။ကိုနေတဲ့ကိုစခန်းကိုပြန်ယူပါမယ်။ရောက်ကုန်တဲ့ရွာလေးကအလွန်လဲတာယာပါတယ်။ငင်းနဲ့တင်းတင်းလေးတွေနဲ့တကယ်ကြီးလက်အရသာလေးကိုခံစားရတယ်။မနက်အစောဆိုစွန့်ကန်ကြွတဲ့ကိုတော်လေးတွေရှိရဲ့။ရောက်ဖုန်ကြီးเจ้าကတရားဖွင့်တယ်ကြားရတယ်ပဲပြုတ်ရောင်းတယ်လေးကြားရတယ်တခြားလမ်းဟိုဘက်ဒီဘက်ဖြတ်ကူးနေကြတဲ့ဈေးဝယ်ဈေးတဲ့အလုတ်သွားကြနဲ့အများအတန်းစီကားနေတတ်တယ်ရောက်ခါစားဖို့ရွာသူရွာသားတွေနဲ့တိတ်မရင်းနှီးပြင်မဲ့တဖြည်းဖြည်းတော့ပြုံးပြနှုတ်ဆက်ရင်းခင်ပင်လာကြပါလေကျွန်တော်ကလည်းရောက်တဲ့နေရာမှာပြည်သူနဲ့တသားတဲ့နေခြင်းစိတ်အစိတ်ရှိသူမို့ရောက်ကုန်တဲ့ရွာမှာလုံရွေးတောင်းဝင်ကြတာဟာကျွန်တော်အတွက်ဘုရားတရားမှတလို့ဖြစ်နေပါတော့တရက်ကြတော့ရွာတွေကရွာသူရွာသားတွေနဲ့မိစေဖွဲ့ရင်းနှီးအောင်လုပ်မယ်ဆိုတဲ့အတွေးနဲ့နေ့နဲ့ထမင်းမစားခင်နေထွက်လာခဲ့လိုက်တယ်။တနီယာရောက်တော့ကလေးတွေခေါ်လီပြစ်နေတာတွေ့တော့ကိုကလည်းကလေးမြင်မနေနိုင်ဘူး။ကျွန်တော်ကကလေးရင်နဲ့ဝင်ကစားလိုက်တယ်။ငငယ်ကသာပြစ်ဖူးလား။ရာရှိဖြစ်မှပြန်စော့တော့ကျွန်တော်ပြစ်တိုင်းမမှန်ဘူးဗျ။ကျွန်တော်ပြစ်တိုင်းလွဲတိုင်းလဲဘေးနားကထိုင်ကြည့်နေတဲ့ကလေးတွေရဲ့အမေလို့ထင်ရတဲ့အမကြီးကနေရာနဲ့ညှက်လိုက်တာလေကမှလက်တဲ့သေးတယ်နေပါသမားတော့လောက်မှာမဟုတ်ဘူးလို့ထထပြောတယ်ကျွန်တော်လည်းရည်ပဲရည်နေလိုက်တယ်စော့ရင်းနဲ့တော်တော်ကြာသွားတယ်ထမင်းစားချိန်ရောက်တဲ့အထိကျွန်တော်စကမ်းပြန်မလာလို့တပည့်ကျော်လို့သူကလိုက်လာတယ်ကျွန်တော်လည်းတွေ့ရောအာဘိုးကြီးဟာထမင်းစားဖို့စောင့်နေတာလာမလာနဲ့လိုက်ရှာတာဘိုးကြီးကကလေးနဲ့လာစော့နေတာကိုဒါပါထမင်းစားယူမှပြန်လာပါလို့ပြောတာနဲ့အေးအေးငါလည်းကလေးကိုကြီးလှုပ်နေတာသွားကြမယ်လို့ပြောရင်စောစောကကလေးအမိအမကြီးကိုနှုတ်ဆက်ဖို့ကြည့်လိုက်တော့ပဲပြောက်သွားလည်းမသိတော့စခန်းမှာထမင်းစားနေတဲ့အချိန်မှာစောစောကကလေးတွေရဲ့အမိအမကြီးပြန်ရောက်လာတယ်။ဘိုးကြီးရေတောင်းပန်ခြင်းလို့ပါစောစောကကလေးတွေနဲ့ဆော့နေရင်ဘိုးကြီးကိုဘိုးကြီးမှန်တကယ်မသိတာပါ။တောင်းပန်ပါလေဘိုးကြီးရေဘိုးကြီးကလည်းတခြားဘိုးကြီးတွေနဲ့မတူတော့လေ။ဘိုးကြီးနဲ့လည်းမတူတော့တကယ်အားနာပါလေ။တပည့်လာခေါ်မှဘိုးကြီးမှန်သိပြီးကြောက်ကြောက်လန့်လန့်နဲ့အိမ်ထဲဝင်ပြေးသွားတာပါ။ဘိုးကြီးချင်းထက်နေအောင်တောင်းပန်ပါတော့လေ။အဲ့လိုစကားပြောရင်ပွင့်လင်းယူသားကြတယ်ကျွန်တော်ကလည်းကျွန်တော်ပါပဲအောက်မိတို့နဲ့ဆွတ်ကျင်နေဆိုတော့ဘသူကထင်ပါမလဲရပါတယ်မကြီးဟာကျွန်တော်တို့ကမိသားစုတွေပါပဲအခုလိုရင်းရင်းနှီးနှီးပဲပြောပါကျွန်တော်တက်နိုင်တဲ့အကူအညီဆိုလည်းပြောပါကျွန်တော်ဒီရွာတက်နိုင်တာအကုန်လုပ်ပေးပါမယ်လို့ပြောရင်ခင်ခင်မင်မင်ရင်းရင်းနှီးနှီးဖြစ်သွားပါတယ်ကလေးဘူကြီးဖြစ်ခဲ့ရပြန်ပါတယ်ဒီလိုနဲ့ရွာထဲမှာတာရေးဖြစ်ဖြစ်နာရေးဖြစ်ဖြစ်ကျွန်တော်နဲ့ကျွန်တော်အဖွဲ့တွေအကုန်လုံးပါဝင်ကြတယ်။ရွာလေလမ်းမကြီးရှင်ဘွတ်တွေနဲ့ပေါ့လမ်းပြင်ကြတဲ့အခါမှာလည်းကျွန်တော်တို့အဖွဲ့တွေရှေ့ဆုံးကနေပါဝင်ကူညီကြတယ်။ကိုယ်တိုင်ပေါက်လူပေါက်ကိုယ်တိုင်မြည်တယ်နဲ့ပျော်စရာကောင်းလာပါလေ။အလုံနာတဲ့အချိန်လက်ပတ်တုပ်လေးစားရင်းနှီးချမ်းလေးတောက်ရင်ရွာသူရွာသားတွေနဲ့စကားပြောရတာလည်းအရသာတစ်မျိုးပါ။တကြီးပိုးပွားတယ်အိမ်ချန်စည်းရုပ်ခတ်တာအိမ်မိုးမိုးတာကအစဦးစီဦးဆောင်နဲ့လောက်ကင်ပါဝင်ပေးကြပါလေ။ကျွန်တော်တို့ကိုယ်တိုင်ရှေ့ဆုံးကပါဝင်တဲ့အတွက်တရားလုံးတက်ညီလက်ညီပါလာကြတယ်။ရွာသူရွာသားတွေနဲ့ကျွန်တော်စခန်းကစစ်သားတွေဟာမိသားစုတွေဖြစ်လာကြတယ်။ရဲခင်မင်းရင်းနှီးလာတဲ့အလျောက်စခန်းအတွက်စားစရာတောက်စရာအစအဆင်ပြေလာတယ်။ခြေ
Chandra Gorakhadi Bhuti Liriyasa Bhuiro Sakhan Dwa Sobhi Lala Pujare Pasha Ngasha Dada Yvadariyale Bhuiro Dwa Hinza Sobhi Mami Mediyo Lapi Dacha Biamare Naupai Jararo Chano Durogo Diyaga Luriya Yankhe Mukaone Yane Sina Kaungjare Yineya Dilobe Laalo Mechi Mide Yadu Yvadariyaro Dilobo Zamabe Yau Lare Bhuiri Pramadu Gaba Bhuiro Nire Yashi Miwara Longam Chongye Bhu ဘိုးကြီးကကျွန်တော်အတွက်အမြဲတမ်းဘိုးကြီးဖြစ်နေမှာပါနောက်ဘိုးကြီးတွေတိုးလို့တော့ပေါ့မယ်မထင်ပါဘူးအခုလိုဘိုးကြီးကိုပြန်သွားမှာတော့စိုးရိမ်နေသူတွေအများကြီးရှိတယ်ဘိုးကြီးနဲ့ဘိုးကြီးရဲ့လူကြီးဆိုတာကိုပြောလို့ရရင်တော့ပြောချင်လိုက်တာတဲ့ကြားရတဲ့စကားတွေအတွက်ကျွန်တော်အရင်ကျင်တဲ့ပြည်ဖြစ်မိတယ်ကျွန်တော်ခံယူချက်ကဘာကိုနဲ့ပတ်သက်တမရသူတွေကိုအော်ဒီလိုဘိုးကြီးလည်းရှိပါသေး
နေ့စဉ်မပြတ်မကွက်စခန်းမှာချက်သမျှကိုစွန့်ကြိုက်ပို့တယ်။ဆရာတော်ကခိုင်းစရာပဲရှိရှိကြွေးစရာပဲရှိရှိတခါကြီးအကြောင်းပဲရအောင်မလားလို့စကားဆလိရှိတယ်။ကျွန်တော်ကလည်းတင်မဖေဟာဆိုတာနဲ့ရောက်ပြီးသားပဲ။ဘုန်းကြီးကျောင်းအတွက်တော်ရဲထိသွားပြီးထင်းခုတ်ပေးတယ်။ရလာတဲ့ထင်းတွေကိုနွားလဲနဲ့ဘုန်းကြီးကျောင်းထိထင်းတိုက်ပေးတယ်။ထင်းခွဲပေးတယ်။ရေခက်တစ်ပြက်စီလေးကအစအဖွဲ့အိမ်နဲ့ကုသိုလ်ယူကြတယ်။တချောင်းလုံးကဝေယဝိဆအကုန်လှုပ်ပြီးတာနဲ့ဖုန်းဖုန်းရဲ့ဟင်မောင်းကကျွန်တော်တို့အတွက်ပဲ။ဒီလိုနဲ့ဘုန်းကြီးကျောင်းသားပူကြီးဖြစ်ခဲ့ရပြန်ပါလေ။ရှိသေးတယ်ဗျ။အဲ့ရွာမှာညနေမှောင်လာတဲ့ရထားလမ်းကူးရင်အော်အော်ဆဲတဲ့အမှုသမားလူမိုက်စိန်ကလားဆိုတဲ့ရွာသားတယောက်ရှိတယ်။ညနေအရက်ဆိုင်ကပြန်လာတာနဲ့ရွာထဲကိုမကြောက်ဝမနာသားတွေအော်ဆဲပြီးပြန်လာတဲ့။ကျွန်တော်တို့စခန်းကရထားလမ်းနဲ့ကပ်ရဆိုတော့အတိုင်းသားကြားနေရတယ်။အစကတော့ငါလည်းမဆိုင်ပါဘူးလို့နေသေးပေမဲ့နေ့စဉ်ရက်ဆက်ဆိုတော့စော်ကားသလိုဖြစ်လာတာနဲ့ဖြေရှင်းဖို့ကြိုးစားမိတယ်။တရက်သူအော်ဆဲပြီးပြန်လာတဲ့အချိန်ပစ္စတိုကိုမိုးပေါ်ထောင်ပြီးဒိုင်းဒိုင်းနဲ့နှစ်ချက်ပြစ်ဖောက်လိုက်တယ်။ဘာမှတော့မပြောရသေးဘူးတနက်တန်ကြားရတယ်။အောင်မလေးဗျကြောက်လာပါကြီးရဲ့ဗျကျွန်တော်နောက်မလုံဝင်ပါဘူးဗျခွင့်လွတ်တော်မူပါဗျဆိုပြီးငယ်တန်ပအောင်អော်ပါတော့တယ်။အဲ့ဒီအချိန်ကျမှအေးဆဲတဲ့ကောင်ထွက်ခဲ့စမ်းအခုချက်ချင်းထွက်ခဲ့ထပ်ပြစ်လိုက်မယ်လို့ပြောလိုက်တော့ဟုတ်ကဲ့ခင်ဗျလာပါရင်ခင်ဗျမပြစ်ပါနဲ့ဗျဆိုပြီးမောင်မောင်နဲရနေပြီးတော့မင်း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 နဲ့ပစိုးချုံကြီးထွက်ချလာတယ်။စိန်ကလားဆိုတဲ့အတိုင်းနာမည်နဲ့လိုက်တယ်သွားကတော့စိန်လိုပြပြီးအသားကတော့မီးအောင်အောက်မှာတော့မနှဲရှာယူရတယ်။ရောက်တာနဲ့စကန်းနဲ့ထည့်ပြီးတရားဟောပြလိုက်တယ်။တကယ်တမ်းကအရက်ကအဲ့လောက်မမူဘူး။អော်ဆဲတက်တာကအကျင့်ဖြစ်နေတာ။အဲ့ဒါကိုသူလဲဝန်ခံတယ်။အဲ့ဒါနဲ့စိန်ကလာကနောက်တစ်ခါអော်ရမှာကျင်းနေမယ်ဆိုရင်ဆဲတဲ့အတံမကြားချင်ဘူး။ဆိုတဲ့အတံပဲကြားချင်တယ်။မင်းပြန်လာလို့ရထားလမ်းဖြတ်တာနဲ့မင်းရတဲ့တခြင်းကိုအကျယ်ကြီးသာអော်ဆို။မဆိုရင်မင်းနဲ့ကထပ်တွေ့မယ်ကြားလာလို့ခြောက်ရင်ကျွန်တော်တို့သဘောတူညီဖို့ယူလိုက်ကြတယ်။ရရှိနေဘလို့မျောမိခင်ကိုနေတိုင်းကောင်းပါသာခွေတွေ့တယ်ဆွေနောက်နေ့ညနေတွေမှာစိန်ကလာရဲ့ကြီးမမှန်တဲ့အမေနဲ့ရွာကိုတားမောင်လွမ်းဆိုတဲ့တချင်းကြားတိုင်းကျွန်တော်တို့အဖွဲ့ရေရှင်စိတ်ကိုမနှဲထင်းကြရတယ်စခန်းသားရောက်တာနဲ့ကျွန်တော်တရားဟောတာနားထောင်ရတယ်ပြီးမှနှုတ်ဆက်ပြီးအိမ်ပြန်တယ်တဖြည်းဖြည်းနဲ့မိသားစုလို့ခင်မင်လာတယ်ဒီနေ့ကျတော့တချင်းသာမကြားပဲစိန်ကလာစခန်းနဲ့ရောက်လာတယ်ဟာငါကောင်ကြီးဒီနေ့တချင်းသာမကြားရပါလားဆိုတော့ကျွန်တော်ရက်ဖြစ်လိုက်ပြီပို့ကြီးရဲ့ကျွန်တော်အံ့ဩဝမ်းသာမိပါတယ်တရားတွေနင်းကန်ဟောလိုက်လို့လားထင်မိပေမဲ့စင်ကလာလိမ်မာသွားတာတော့တကယ်အမျက်ပါပဲဒီလိုနဲ့လူစိုးရင်းပို့ကြီးဖြစ်ခဲ့ရပြပါတယ်အဲ့ဒီမြောက်ကုန်းတဲဆိုတဲ့ရွာလေးမှာ6လတာလုံခြုံရေးကာလပြီးဆုံးတော့ကျွန်တော်အဖွဲ့တွေတည်ရင်ပြန်မှုအချိန်ရောက်လာပါတယ်ပြန်တဲ့နေ့ရထားလမ်းဘေးမှာတင်းမှုစစ်ကြောင်းကားကိုစောက်နေတော့ကျွန်တော်တို့အဖွဲ့တွေမကဘူးတရားလုံးကကလေးလူကြီးရွာသူရွာသားအကုန်ပါတယ်စခန်းမှာဘဲတို့နိုးစီတို့ပူတိုင်းလိုက်လံဝင်ကပြီးနေကြအဖိုးဖွားတွေလည်းပါတယ်။လမ်းကြုံတိုင်းဝက်စာပုံးကူထမ်းပြီးအိမ်လိုက်ပို့ပြစ်တဲ့အန်ဒီဝဝကြီးလည်းပါတယ်။ထင်းခွေရေခက်လှုပ်ပေးရင်ဟင်းမောင်းနဲ့အဝတ်တွေတာကိုကြည့်ပြီးအမြဲတမ်းပီတိဖြစ်နေတဲ့ရွာဦးဖုန်ကြီးကျောင်းကဖုန်ဖုန်လည်းပါတယ်။အချိန်အားရင်စာတင်ပေးကျောင်းဝေဆုံးစာရေးကိရိယာတွေဝယ်ပေးခဲ့မှုတဲ့ငွေစာကလေးလေးတွေပါတယ်။လမ်းပြင်နာတွေခြံစည်းရိုးခတ်တာတွေအတူတူလှုပ်ခဲ့မှုတဲ့ရွာသားကြီးတွေပါတယ်။ကျွန်တော်နဲ့တရားနာပရိသတ်လူလိမ္မာကြီးစိန်ကလာပါတယ်။အားလုံးကငိုရိုပြီးနှုတ်ဆက်ကြတော့ကျွန်တော်လည်းရောပြီးမျက်ရည်ကျရတယ်။ဒီလိုနဲ့တည်ရင်မှုစစ်ကြောင်ရောက်လာတယ်။ကျွန်တော်ဘေးမှာငိုရိုနေတဲ့လူကြီးကိုတွေ့တော့လန့်သွားတယ်ထင်ပါလေ။တည်ရင်မှုကဖဲ့အောင်မင်းဘာဖြစ်တာလဲ။ဒါရွာအဖွဲ့တွေမဟုတ်လား။မင်းဘာပြဿနာဖြစ်ထားတာလဲလို့စိုးရင်ထိတ်လန့်စွာနဲ့မေးပါတယ်။သူ့မေးကိုကျွန်တော်မဖြေနိုင်ဘူး။ရွာသူရွာသားတွေကပဲအမလေးတည်ရင်မှုကြီးရဲ့ကျုပ်တို့ပူကြီးကသူတော်ကောင်းပါဗျာ။
ဘသူမှဒုက္ခမပေးခဲ့ဘူးပါဘူးဒါကြောင့်လည်းသူပြန်မယ်ဆိုတော့အခုလိုတရွာလုံးကလိုက်ပို့ရင်စိတ်မထိန်နိုင်ပဲငိုမိကြတာပါလို့အဲမူကြီးအခါကျမှအံ့ဩသွားတယ်နောက်ဆက်လက်ပြရင်ဒါပြန်ထွက်တော့သူတို့တွေကြံနေကြတာကိုကြည့်ပြီးစိတ်မကောင်းဖြစ်မိတယ်ဒီလိုနဲ့သူတို့ကောင်းပုံလည်းဖြစ်ခဲ့ပါသေးတယ်ကျွန်တော်ဘဝရဲ့တသက်မမိနိုင်တဲ့အမှတ်တရတွေထဲမှာမြောက်ကုန်းတဲ့ရွာလေးနဲ့ရွာသူရွာသားတွေလည်းပါဝင်ပါတယ်ပြည်သူနဲ့တသားလေးနေခွင့်ရတဲ့အခါပြည်သူပေးတဲ့မေတ္တာစေတနာကရုဏာပြည့်ဝရခဲ့ပြည်သူကိုပြည်သူလိုဆက်ဆံတဲ့အခါပြည်သူကပြည်သူပိသားပြခဲ့တယ်ဒါကြောင့်ကျွန်တော်တသက်လုံးပြည်သူကအဓိကဆိုတာကိုအမြဲတမ်းကိုယ့်ဘာသာတတိပေးလှုပ်ဆောင်ခဲ့တယ်အဲ့အတွက်ရလာတဲ့အကျိုးကျေးဇူးဟာဘာနဲ့မှမလဲနိုင်အောင်တန်ဖိုးကြီးလာပါလေနှစ်တွေကြာပြီဆိုပေမဲ့ပြန်တွေးတိုင်းမှတ်မှတ်ထင်ထင်ရှိနေတော့မှာပဲစိန်ကလားတယောက်အရက်တွေပြန်တောက်နေလားလာသူရွာသားတွေရောကလေးတွေရောဖုံဖုံရောကျွန်တော်ကိုတတိယနေသေးခဲ့လားကျွန်တော်အကြောင်းတွေပြောနေကြသေးရဲ့လားဆိုတော့အမြဲတမ်းတွေးနေမိပါတယ်ကျေးဇူးတင်ပါတယ်